ီကနေ့နိုင်ငံတော်တိုင်ပင်နဲ့သမ္မတယူရရဲ့အမှုကိုယုံတင်တာပေါ့ဗျာနော်ဟိုတာမန်အဖြစ်ဆိုရင်တော့အမှုယုံတင်တဲ့နေရာမှာဟိုကာယကံရှင်တွေကိုလည်းဆွဆွဲခံရတဲ့လူတွေကိုလည်းယုံဟွာလုပ်ပါတယ်နော်ခေါ်လာပါတယ်အဲ့ဒါကြောင့်အဲ့ဒါမျိုးကိုအချုပ်ကံယုံထုတ်တယ်လို့ခေါ်တာပေါ့အခုတော့ယုံထုတ်တယ်လို့ပြောရမှာတဲ့အမှုကိုတင်လိုက်တာပေါ့ဗျာအမှုတင်တဲ့နေရာမှာသူကကာလအခြေအနေအရဆိုပြီးတော့ဗီဒီယိုကွန်ဖရင့်စင်းနဲ့ထုတ်တင်ပါတယ်အမှုအဲ့တော့ဟွာကဟိုရက်တက်ဖွဲ့ကလာပါတယ်တာဝန်ရှိပုဂ္ဂိုလ်တွေလာပါတယ်လာပြီးတဲ့အခါကျမှအဲ့ဒီဟွာနဲ့သူ့ရဲ့တီးတီးထိမ့်သိမ့်ထားတဲ့နေရာနှစ်ခုကနေပြီးတော့နိုင်ငံတော်သမ္မတကြီးနဲ့ဟွာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့နှစ်ယောက်ကိုဗီဒီယိုကွန်ဖရင့်စင်းစနစ်နဲ့ကျွန်တော်တရားသူကြီးနဲ့တွေ့ဆုံပါတယ်နော်အဲ့တော့အမှုတွေကတော့ကျွန်တော်တို့သိတာလည်းနည်းနည်းလေးကွာသွားနေရနော်နိုင်ငံတော်အတိုင်ပင်ခံကအမှုကကျွန်တော်တို့သိထားတာကပို့ကိုတွင်းကိုဥပဒေပုံမှန်9နဲ့ဟိုလိုပါပုံမှန်7နဲ့ကျွန်တော်တို့စွဲထားတဲ့အပုတ်တစ်ခုပဲရှိပါတယ်ရမယူတာအခုတော့ပို့ကိုတွင်းကိုဥပဒေပုံမှန်7နဲ့ကျွန်တော်တို့ဟိုလိုတမှုအဲ့ဒီအမှုကအမှုနံပါတ်38နော်2021အဲဟိုဟာဇောတိတရားရုံးပေါ့နော်နောက်တမှုကတော့ဒီသဘာဝဘေးကနေဟိုစီမံမှုဥပဒေပုံမှန်တော့ပုံမှန်35ပေါ့နော်အဲ့ဒါတော့အမှုနံပါတ်ယာကြီး39ပေါ့အဲ့နှစ်မှုနဲ့တင်ပါတယ်အဲ့တော့အဲ့နှစ်မှုနဲ့တင်တဲ့အခါမှာအဲ့ဒီဟွာကဟိုတရားသူကြီးကနေပြီးတော့အဲ့ဒီအမှုကိုကြံပေးတဲ့တရားသူကြီးကနေပြီးတော့ကျွန်တော်တို့ပြောပြပါတယ်အဲ့ဒီကြာကျွန်တော်တို့ကပါဝါမပါသေးတော့ကျွန်တော်ဝင်လို့မရပါဘူးနော်ဗီဒီယိုကွန်ဖရင့်စင်းလုပ်နေတဲ့အခါအဲ့တော့တရားသူကြီးကပြောတော့ဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံတော်အတိုင်ပင်ကိုမေးပါတယ်တဲ့နော်အဲ့တော့ဟိုအမှုအကြောင်းပြောပြတယ်အမှုရဲ့ပုံစံအတိုင်းပဲပေါ့နော်အမှုတွေတင်တဲ့နေရာအတိုင်းပဲလုပ်တယ်လုပ်တဲ့နေရာမှာရှင့်နေဟိုဟာနှားမလားရှင့်နေဟိုဟာလုပ်ဖို့အတွက်ရှင့်နေကိုလွှဲပေးဖို့တာဝန်ပေးဖို့တော်ရရှိတာဆိုတော့ဒေါ်သန်းစုကြည်ကရှိတယ်လို့ပြောပါတယ်အဲ့တော့ဘသူ့ကိုတာဝန်ပေးမလဲဆိုတော့ကျွန်တော်တို့ဟိုအမျိုးသားတိဘုံရှိအဖွဲ့ချုပ် CEC အဖွဲ့နဲ့ဘိုးအလုပ်မှုဆောင်အဖွဲ့ကတာဝန်ပေးတဲ့ရှင့်နေကိုပဲသူတာဝန်ယူပါမယ်လို့ပြောပါတယ်နော်အဲ့နှစ်မှုစလုံးအတွက်အဲ့ဒါကတော့သမရာကြီးရတော့ကျွန်တော်ဟိုအားနဲ့တင်ပါတယ်အဲ့ဒီတဘာဝဘေးအန်ဒီဟိုဟာပဲစီမံခန့်ခွဲဥပဒေပုံမှန်25နဲ့ပဲသူ့ရဲ့အမှုနံပါတ်ကတော့သူ30တဲပါလေယာကြီး36 2021ပါနော်အဲ့တော့နိုင်ငံတော်သမရာကြီးအတွက်လည်းကျွန်တော်ဆောင်ရွက်ပေးဖို့ဒီလိုရပေါ်လာရှိပါအဲ့တော့ဟိုဟာအဲ့ဒီမှာပဲတို့ဟာနန်းတော့အတိုင်းမင်းငားနေပြီးတော့မှအရှင်းနေငားမယ်ဆိုတဲ့အတွက်ကြောင့်တရားသူကြီးကနေပြီးတော့မှရဲလိုက်ဖို့လေရဲကိုကိုပါလုပ်ပါအဲ့ဒါရဲရဲမှုကရဲမှုမြင့်နိုင်ရဲမှုမြင့်နိုင်ပါစပူတီနော်မြို့နယ်ဟုတ်ပါအဲ့တော့ရဲမှုမြင့်နိုင်ဘယ်လိုလုပ်ပေးနိုင်မလဲလို့ပြောတဲ့အခါကျရဲမှုမြင့်နိုင်သူ့စီကိုဟာကအရှင်းနေကိုစရစားပေးနော်သူကနေပြီးတော့အဲ့ဒီဟိုအဲ့တော့ကျွန်တော်တို့ထဲကလူငယ်တွေကလည်းပဲပြောပြပါတယ်။ဟိုစီကြီးစီကနေပြီးတော့တာဝန်ပေးထားတယ်သူတို့အပေါင်းလေးကျွန်တော်ဥက္ကမောင်ဆိုတာဝန်ပေးတယ်ဆိုအဲ့ဒီလိုလေးရေအဲကိုစလဲစာကိုလက်မှတ်ထိုးဖို့အတွက်ပထမဆုံးတက်ဆက်ပေါ့ဒါမှတရားဝင်ကျွန်တော်ရက်တင်ပါဘူး။အဲ့တော့ဒေါ်ဆန်းစုကြည်စီကိုပို့ပေးဖို့အတွက်သူတာဝန်ယူပါတယ်အဆက်အစင်းစင်းကတက်ဆက်ပေါ့လေ။အဲ့တော့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကအခုသွားပြီးတော့ကျွန်တော်တို့ရဲ့ကိုစလဲစာနောက်ထပ်သူနဲ့တွေ့ဆုံခွင့်အတွက်ရောက်လို့အဲ့ဒါလေးသွားပေးပါမယ်။ရန်ကုန်မြန်မာစီပေါ့လေနော်အဲ့တော့ရုံးချင်းကတော့တရက်မတ်စတာတရက်နေပါတရက်3တရက်3,2021ပါနော်အဲ့ဒီနေ့ကတော့အဓိကအားဖြင့်ဘာလို့ဦးမလဲဆိုရင်နှစ်ဖက်ရှင်းနေပေါ့ကျွန်တော်တို့ပါဝါရပြီဆိုရင်အဲ့ဒီအမှုတွေအတွက်နှစ်ဖက်ရှင်းနေတယ်ကဗီဒီယိုကွန်ဖရင့်စင်းနေတယ်နော်သူတို့လည်းရှိနေတယ်ခါရခါရှင်းနေရှိနေတယ်ဒါပေမဲ့ကျွန်တော်တို့ကတော့နှစ်ဖက်ဥတွေရရှိနေကျွန်တော်တို့ကပြရားသူရင်းနဲ့ညှိပြီးတော့ဒီအမှုကို CMB လုပ်ပါမယ်အားလုံးသိတဲ့အတိုင်းပါဘုနောက်ပိုင်းလုပ်ပြီး case management program အောက်မှာဒီမှုကိုဘယ်လိုစစ်ဆေးမလဲဆိုတာအဲ့ဒီနေ့ကြမှာကျွန်တော်တို့အကောင့်ထဲပေါ်ပါလိမ့်မယ်သမရာကြီးကခုနပြောလို့သမရာကြီးကအရင်အတိုင်းပဲလေဘာဝဘေးရန်ဒီစီမံမှုစီမံခန့်ခွဲမှုဥပဒေပုံမှန်25သမရာကြီးအမှုကဟိုကတော့အခုကျွန်တော်တို့ကဟောလို့သမရာကြီးကတော့သူပြောတာကသူကတော့ရှင်းနေပြီဟောသူကိုယ်တိုင်လည်းဥပဒေအရာဥပဒေကမှသူလည်းရှင်းနေဆိုတော့သူကသူ့ဘာသူလောက်လောက်ရထူကြည့်လို့ရတယ်ပေါ့လေဒါပေမဲ့ကျွန်တော်တို့ဟိုလောက်ပါမယ်နော်တင်လိုက်တဲ့အခါမှာသူလက်မှတ်ထိုးလိုက်တယ်ဆိုရင်လည်းစိတ်ဟိုဖြစ်လို့
ဒီမှာတွေ့တယ်ဆိုဆက်လိုက်ရုံးရင်းက၁ရက်၃လ2017ဒါလေအဲ့ဒီနေမှာ CMB လို့ခြေတယ်အဲ့ဒီကျွန်တော်တို့ကဟိုဟာဟိုပါဝါကျွန်တော်လက်ထက်ရောက်မှာပေါ့ဗျာမြေရကနေပြီးတော့မှလက်မှတ်ထိုးတာဒီပိုင်းလို့ကျမကြီးကတော့အခုထိတော့သတင်းစိုးမရှိဘူးပါဗျာเนาะအဲ့တော့ no news is good news ဆိုတာပြောခေါ်သတင်းမရှိတဲ့အတွက်ကြောင့်သတင်းစိုးမဟုတ်ဘူးအဲ့လိုပဲကျွန်တော်ပြောအောင်အဲ့ဒီလိုပဲသွားပါဗီဒီယိုကွန်ဖရင့်ဆင်းနောက်တော့အဲ့ဗီဒီယိုကွန်ဖရင့်ဆင်းနဲ့ပဲလာပါအဲ့အဲ့ဒါတော့ကျွန်တော် CMB မှာကျွန်တော်ကြည့်မယ်နော်ဒီຢာထဲမှာဟိုဟာဒီကိုဗစ်တွေအကုန်ပြီးသွားပြီးတော့လူတွေအကုန်လုံးကလမ်းလမ်းဆိုင်ကြီးပြည့်နေပြီဆိုရင်တော့ဗီဒီယိုကွန်ဖရင့်ဆင်းမလိုတော့ဘူးသူတို့ကခလေးတငယ်တွေလည်းမဟုတ်ဘူးဟုတ်တယ်မလားခလေးတငယ်တွေဒါဗီဒီယိုကွန်ဖရင့်ဆင်းဟောကျွန်တော်တို့အကုန်လုံးအကူအညီတောင်းမယ်လားအကုန်လုံးအကူအညီတောင်းပါမလားနော်ရှင်းနေတဲ့အကုန်လုံးရဲ့တာဝန်ဖြစ်တယ်လို့ကျွန်တော်ကယူဆပါတယ်နော်ကျွန်တော်လည်းအဲ့လိုလုပ်တာပါအဲ့တော့အကုန်လုံးရှင်းနေတယ်ရဲ့ဥပဒေသမားတွေဘဝပြည်မမဟုတ်နိုင်ငံတကာအကုန်လုံးပေါ့ဗျာနော်စိတ်ဝင်စားတဲ့လူတွေရဲ့အကူအညီကိုတောင်းပါဒီအမှုစတင်ပြီပေါ့ဗျာနော်စတင်တဲ့အတွက်ကြောင့်အဲ့ဒီဟာကိုလည်းဒီစေတနာအပြင်ရှင်းနေရဲ့တာဝန်ပေါ့နော်ကျင့်ဝတ်သိက္ခာဆိုင်ရာတာဝန်တစ်ခုအနေနဲ့လိုက်မယ်ရှင်းနေတယ်နောက်ပြီးတော့ဒီပါတီ NLD ပါတီရဲ့ CEC အဖွဲ့အနေနဲ့ရုံရုံကြည့်လွှတ်အပ်တဲ့ရှင်းနေတဲ့အနေနဲ့ကျွန်တော်တာဝန်သိစွာနဲ့လိုက်မယ်အဲ့တော့ကျွန်တော်တို့အကုန်လုံးအကူအညီပေးကြပါပါဗျာ